မင်္ဂလာပါကျမက English for Young Learners မှာ Ellen ဖြစ်ပါတယ်အခု Grammar Friends Wand Unit 12 Family Meal မိသားစုထမင်းပွဲ Meaning အသစ်လေးတွေကတော့ Fish Carrots Meat Bread Rice Tomatoes Milk Juice Yogurtဒီ unit မှာသင်ယူရမယ့်အဓိကအကြောင်းအရာနှစ်ခုက like နဲ့လုပ်ထားတဲ့ yes no question do you like နဲ့ wh question what do you like နှစ်ခုပဲဖြစ်ပါတယ် Number 1 present simple like do you like သင်ကြိုက်လားဒီမင်းကွန်းကိုသုံးသွားမှာဖြစ်ပါတယ်Do you like fish? သင်ငါကြိုက်လား No, I don't. Do you like carrots? မော်လာဥနီတွေကြိုက်လား No, I don't. Do you like meat? အသားကြိုက်လား Yes, I do. Do you like question လေးက Yes, no မင်္ဂလိန်ဖြစ်ပါတယ်သူရဲ့ interrogative question မင်္ဂုံပုံစံလေးကတော့ Do you like အနောက်မှာ noun ထည့်မယ်ဆိုရင်တော့ Do you like apples အဲ့လိုဖြစ်သွားမယ်နော်ဆိုတော့ Do you like bananas သူ့ရဲ့မိကွန်းကိုပြန်ဖြေတဲ့ short answer ကတော့ကြိုက်တယ်ဆိုရင် Yes I do မကြိုက်ဘူးဆိုရင် No I don't ဟုတ်ပြီအခု Do you like မိကွန်းလေးကိုမေးတတ်ပြီးဖြေလဲဖြေတတ်ပြီးဆိုရင်လေ့ကျင့်ခန်းတူတူလုပ်ကြည့်မယ်နော်Number 1. Write the words in the correct order. Make corrections. စာလုံးလေးတွေကိုနေရာမှန်အောင်စီပေးရမယ်။သူ့ကိုမင်ကွန်းလုပ်ပေးရမှာဖြစ်ပါတယ်။ Number 1. Do you like meat? သင်အသားကြိုက်လား။ Number 2. Do you like oranges? သင်လိမ္မော်သီးကြိုက်လား။ Number 3.Do you like bread? သင်ပေါင်မုတ်ကြိုက်လား Number 4 ဘယ်အရင်စမလဲ Do you like rice? သင်ထမင်းကြိုက်လား Number 5 Do you like tomatoes? သင်ခရမ်းချင်သီးကြိုက်လား Number 6 Do you like fish? သင်ငါးကြိုက်လားဟုတ်ပြီအခုမင်ကွန်း Yes no မင်ကွန်းလေးကိုလည်းလုပ်တတ်ပြီဆိုတော့နောက်တစ်ခုသွားရအောင် Number 2 Write questions ဒီမှာပေးထားတဲ့ပုံကိုလည်းကြည့်မယ်ပြီးတော့မင်ကွန်းရေးရမှာဖြစ်ပါတယ် Number 1 Do you like bread သင်ပေါင်မုတ်ကြိုက်လား Number 2 Do you like carrots သင်မော်လာဥနီကြိုက်လား Number 3Do you like bananas? သင်ငပြောသီးကြိုက်လား Number 4 Do you like rice? သင်ထမင်းကြိုက်လားဟုတ်ပြီ Do you like မင်ကွန်းလောက်တက်ပြီနော်နောက်တစ်ခုသွားရအောင် Number 3 Match အခုကတော့တွဲပေးရမှာဖြစ်ပါတယ်ဒီမှာမင်ကွန်းလေးဖတ်မယ်ပြီးတော့ဒီမျက်နှာလေးတွေကိုကြည့်မယ်မပြုံးနေဘူးဆိုရင် No I don't ပြုံးလေးဆိုရင် Yes I do ဟုတ်ပြီ Number 1 Do you like fish သူမျက်နှာကမပြုံးဘူးဆိုတော့ No I don't Number 2 Do you like meat သင်အသားကြိုက်လားပြုံးနေတယ်ဆိုတော့ Yes I do Number 3 Do you like carrots သင်မုံလာဥကြိုက်လား No I don't Number 4 Do you like apples သင်ပန်းသီးတွေကြိုက်လား Yes I do Number 5 Do you like rice သင်ထမင်းကြိုက်လားပြုံးနေတယ် Yes I do Number 6 Do you like bread သင်ပေါင်မုတ်ကြိုက်လား No I don't Okay မင်္ဂလိရဲ့ short answer ရဲ့တွဲတက်ပြီးဆိုတော့နောက်တစ်ခုသွားရအောင် Number 4 Right Yes I do No I don't
ပြုံးနေတဲ့မျက်နှာလေးဆိုရင်တော့ yes I do မပြုံးနေဘူးဆိုရင်ဝမ်းနည်းနေတယ်ဆိုရင်တော့ no I don't ဖြစ်ပါတယ် Number 1 Do you like meat သင်အသားကြိုက်လားပြုံးနေတယ် Yes I do Number 2 Do you like carrots သင်မုံလာဥနီကြိုက်လား No I don't Number 3 Do you like fish No I don't Number 4 Do you like bread Yes I do Number 5 Do you like juice Yes I do Number 6 Do you like milk သင်နှိုးကြိုက်လား No I don't ဟုတ်ပြီနောက်တစ်ခုသွားရအောင် Number 2 WH questions WH question များထဲမှာ what ကိုသုံးထားတာဖြစ်ပါတယ် WHAT what ဆိုအဓိပ္ပာယ်ကတော့ဘာလဲဆိုတော့သူကို what do you like သင်ဘာကြိုက်လဲအဲ့ဒီမင်းကွန်းကိုမေးသွားမှာဖြစ်ပါတယ်ဒီမှာဖတ်ကြည့်မယ် Do you like carrots သင်မုံလာဥနီကြိုက်လား No I don't မကြိုက်ဘူး What do you like သင်ဘာကြိုက်လဲ I like yogurt သမီးကတော့ဒိန်ကျင်ကြိုက်တယ်ဆိုတော့ What do you like နဲ့မေးရင် I like အနောက်မှာထည့်လို့ရပါတယ် noun ထည့်လို့ရပါတယ်ကိုကြိုက်တဲ့ဟာထည့်လို့ရပါတယ် I like yogurt ငါကျွန်တော်ကျမဒိန်ကျင်ကြိုက်တယ် I don't like fish ကျွန်တော်ကျမငါမကြိုက်ဘူးဟုတ်ပြီ What do you like နဲ့မေးရင် I like နဲ့ဖြေရမယ်မေးလည်းမေးတတ်ပြီဖြေလည်းဖြေတတ်ပြီဆိုတော့လေ့ကျင့်ခန်းလုပ်ရအောင် Number 5 Write the words in the correct order စာလုံးလေးတွေကိုနေရာမှန်ပြန်စီရမှာဖြစ်တယ် Number 1ဘာရင်လာမလဲ What do you like သင်ဘာကြိုက်လဲ Number 2ဘာရင်လာမလဲ Do အစစကလုံးဆိုရင်အမြဲတမ်းအကြီးနဲ့ရေးပေးရမယ်နော်ဆိုတော့ Do you like bananas သင်ငပြောသီးကြိုက်လား Number 3 Do you like fish သင်ငါကြိုက်လား Number 4 What do you like သင်ဘာကြိုက်လဲ Number 5 I like bread ကျွန်တော်ကျမပေါင်မုတ်ကြိုက်တယ် Number 6 I don't like bread ကျွန်တော်ကျမပေါင်မုတ်မကြိုက်ဘူး Number 7 What do you like သင်ဘာကြိုက်လဲ Number 8 I don't like carrots ကျွန်တော်ကျမမုံလာဥနီမကြိုက်ဘူးဟုတ်ပြီနောက်တစ်ခုသွားရအောင် Number 6 Look and write ဒီမှာပေးထားတဲ့ပုံလေးကိုလည်းကြည့်မယ်ပြီးတော့သူတို့ရဲ့မျက်နှာလေးတွေကိုလည်းကြည့်မယ်နော်သူတို့မျက်နှာလေးကပြုံးနေတယ်ဆိုရင်ဒါသူတို့ကြိုက်တယ်မပြုံးနေဘူးဆိုရင်တော့မကြိုက်ဘူးပေါ့နော်ဒီသင်ခန်းစာဒီလေ့ကျင့်ခန်းလေးကတော့တယောက်နဲ့တယောက်စကားပြောကြမှာဖြစ်ပါတယ်ဒါကတော့ Jimmy ဒါက Emma ဒါက Angie ဒါက Dave ဖြစ်ပါတယ်ပထမဆုံးအနေနဲ့ Jimmy နဲ့ Emma ကစကားပြောမယ်နော်သူတို့နှစ်ယောက်ပြောမယ်ဆိုတော့ Jimmy ကအရင်စမေးလိုက်တယ်နော် What do you like Emma သင်ဘာကြိုက်လဲပုံထဲမှာကြည့်တယ်ပြုံးပြုံးလေးဆိုတာသူကငါးကြိုက်တယ် I like fish Number 3 Emma ကပြန်မေးတယ် Do you like fish Jimmy သင်ကို Jimmy ငါကြိုက်လားဆိုတော့ငါ Jimmy လည်းကြိုက်တယ်ဆိုတော့ Yes I do ဟုတ်ပြီပထမမင်းကွန်းကို WH question What do you like နဲ့မေးထားပြီးတော့ဒုတိယမင်းကွန်းကို Yes no question Do you like နဲ့မေးထားတာဖြစ်တယ်ဟုတ်ပြီအခုကတော့ Angie နဲ့ Dave เนาะ This is Angie This is Dave เนาะသူတို့နှစ်ယောက်စကားပြောမယ် Angie ကအရင်စမေးတယ် What do you like Dave
Dave တင်ပါကြိုက်လေ Dave ရဲ့မျက်နှာကိုကြည့်မယ်နော်ဆိုတော့သူကပြုံးပြုံးလေးဆို yogurt ကြိုက်တယ် I like yogurt Dave ကဘာပြန်ပြီးမလဲ Do you like yogurt Angie ဟုတ်ပြီ Angie သင် yogurt ကြိုက်လား Angie ရဲ့မျက်နှာကြည့်တဲ့အခါမှာမကြိုက်ဘူး No I don't ကဲအခုက Emma နဲ့ Angie စကားပြောမယ်နော်ဒီမှာ Emma ဒါကတော့ Angie ဖြစ်တယ် Emma ကအရင်မေးလိုက်မယ်ပထမဆုံးမိကွန်းကတော့ What do you like Angie Angie သင်ပါကြိုက်လဲ Angie ရဲ့မျက်နှာကိုကြည့်မယ်နော် Angie ကငပြောသည်ကြိုက်တယ်ဆိုတော့ I like banana Angie ကပြန်မေးမယ် Do you like banana Emma Emma ကငပြောသည်ကြိုက်လားကြည့်လိုက်တဲ့အခါမှာ No မကြိုက်ဘူး No I don't ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲဒီနေ့သင်ယူရတဲ့အရာကတော့ like ရဲ့ present simple နော်သူရဲ့မိကွန်းကတော့ do you like အနောက်မှာ noun ထည့်လို့ရတယ်နော် do you like apples သင်ပန်းသီးကြိုက်လားကြိုက်တယ်ဆိုရင်သူရဲ့ short answer က yes I do မကြိုက်ဘူးဆိုရင် no I don't WH question ထဲမှာ what အရှိမထားလိုက်တဲ့အခါမှာ what do you like သင်ပါကြိုက်လဲ I like fish I like apples အဲ့လိုမျိုးဖြေလို့ရပါတယ်ဟုတ်ပါပြီကျေးဇူးအများကြီးတင်ပါတယ်ဒီကျမရဲ့ဗီဒီယိုလေးကိုကြိုက်နေတတ်တယ်ပြီးတော့ grammar friends want ဗီဒီယိုလေးတွေကိုဆက်လက်ပြီးတော့ကြည့်ရှုချင်နေဆိုရင်ကျမရဲ့ page ကို like and follow လေးလုပ်ပေးပါကျမရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးပါရှင်ကျေးဇူးအများကြီးတင်ပါတယ်